လိုအားလုံးပဲမင်္ဂလာပါ MIDC ရန်ကုန်ကုမ္ပဏီတင်ဆက်အလေးကျူးလိုက်ပါတယ်ဒီမှာခုနေရှင်းပြမဲ့သင်ခန်းစာကတော့ Adobe Photoshop CC 2024တဲ့ဟာဒီမှာ Dash 2 Pencil 2 Cloud Pigment 2လို့ဖြစ်ပါတယ် Cloud Pigment 2 Mr. Red 2လို့ဖြစ်ပါတယ်အရင်ဆုံး Dash 2ကိုရှင်းပြမှာဖြစ်ပါတယ် Dash 2ရဲ့ shortcut ကတော့ Cube ပေါ်က B ပဲဖြစ်ပါတယ်ဒီမှာ slow ဆိုရင်ဒီမှာ2ရဲ့Brush tool Brush tool လောက်တော့မရှိလို့ဆိုရင်တော့ဒီမှာဒီ box ထဲမှာမိမိကြိုက်တဲ့အားလေးကိုရွေးလိုက်ရပါတယ်ဒီမှာဆိုလို့ဆိုရင်ဒီမှာ another one တဲ့ပုံရှိတယ်လုံးပြီးပုံရှိတယ်ပေါ့နော်အမျိုးမျိုးရှိပါတယ်ရောက်ပါလေလည်းရှိပါသေးတယ်မိမိကြိုက်တဲ့ပုံကိုရွေးလိုက်ရပါတယ်မိမိကြိုက်တဲ့ပုံရွေးလိုက်ရပါတယ်ညီမကတော့ဒီမှာ another one တဲ့ပုံလေးကိုပဲယူလိုက်ပါမယ်ပြီးတော့ဒီမှာဒီ brush box ထဲမှာဒီမှာဆိုလို့ဆိုရင်ဒီမှာမခေါင်းတွေပါတင်တဲ့အခါကျစပေးစင်ကိုအမှတ်ဖြုတ်ပေးရပါတယ်အခုကတော့ဒီမှာအမှတ်ဖြုတ်ကြပါဦးဒီမှာ obviously mastering 100 pro မှာ100ထားပါမယ်ဒီမှာတော့ဆွဲကြည့်လို့ရပါတယ်ဒါဆိုလို့ရှင်တော့ तू ကဒီမှာ another white နဲ့ပုံလေး तू ရဲ့ color ကိုပြောင်းချင်တယ်ဆိုလို့ရှင်တော့ဒီ foreground color မှာမင်းကြိုက်တဲ့ color ကိုရွေးလို့ရပါတယ်အစလို့စနေပြောင်းလေးပါသူရဲ့ final size အကြီးသေးကိုတော့ keyboard ပေါ်က၄နောက်ခွင့်ပိတ်ခွင့်စလေးနဲ့လွှတ်ရပါတယ်၄နောက်ခွင့်ပိတ်ဆိုလို့ရှင်တော့ तू က final size ကိုကြည့်ပြရဖြစ်ပါဖြစ်ပြီးတော့၄နောက်ခွင့်စဆိုလို့ရှင်တော့ तू က final size ကိုသေးပြရဖြစ်ပါတယ်အစလို့စနေညီမဒီမှာဒါ final size ကြည့်ရတော့ तू ကဒီမှာပို့ပြီးဝါသွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒီမှာဆိုရင်မုံမှာတော့မင်းကြိုက်တာကိုရေးပြီးတော့လို့ရပါတယ်တကယ်လို့ဒါမျိုးဒါချမယ်ဆိုရင်တော့ဒီကဒီမှာစင်းမုံလေးတွေပြန့်နေတဲ့ပုံကိုပြရမှာဖြစ်ပါတယ်များသောကတော့နူမဲမုံမှာတော့မုံမှာတော့နူမဲပဲထားကြပါတယ်ဒီစမုံမှာလည်းမိထားကြည့်တော့ထားလို့ရပါတယ်အစဲလောက်ထားကြည့်အောင်အစလို့စင်တော့သူကပို့ပြီးတော့ချော့စရာကိုပေးရပါတယ်။မိမိကြိုက်တယ်လို့ထားလို့ရပါတယ်။နောက်ထပ်ဒီမှာစလို့စင်ဒီဒုံးလီပုံယူကြည့်အောင်။အစလို့စင်တော့သူကဒီမှာဒုံးဒီအနတ်သားတွေဒုံးဒီဖြစ်လာလို့ပေးရမှာဖြစ်ပါတယ်။ဒီမှာစလို့စင်မှာသာဦးလေးမှတ်ကြည့်ထားပါမယ်ဒီမှာဆိုရင်မိမိကြိုက်တာလေးကိုရွေးလို့ရပါတယ်တကယ်လို့ဒီနားမှာမိမိပုံစံလေးရွေးမယ်ဆိုလို့ရှိရင်တော့ဒီမှာနှိပ်လိုက်ပါပြီးလို့ဆိုရင်ဒီစပစ်စင်မှာမိမိကြိုက်တယ်လို့ထားလို့ရပါတယ်ဒါကတော့စိတ်စိတ်ကြီးဖြစ်သွားတာပေါ့နော်ဒါကတော့ကျေသွားပါတယ်နားနှိပ်ကြည့်ပါမယ်ဒါဆိုလို့ရှိရင်တော့ဒီကဒီမှာဒီ color ပြောင်းမယ်ဆိုလို့ရှိရင်တော့ဒီ foreground color မှာမိမိကြိုက်တဲ့ color ရွေးပေးလို့ရပါတယ်စက်ရောင်လေးပဲထားကြည့်ပါမယ်ပြီးရင်တော့ okay လို့နေလိုက်ပါ။ဒါဆိုလို့ရှင်တို့အစက်ရောင်လေးကိုဖြစ်ပါတယ်။သူ့ကိုဒီဇောင်းထားကျင်နေဖို့ထားကျင်နေဆိုလို့ရှင်ဒီမှာဒီညာလေးကိုနှိပ်လိုက်ပါ။နှိပ်ပြီးတော့ mouse play နဲ့ဖြည်းဖြည်းလုပ်လို့ရပါတယ်။မိမိလိုလိုထားလို့ရပါတယ်ကြားတော့။ဒါဆိုလို့ရှင်တို့သူကခဏလောက်ဒီဘက်ကိုလေးတယ်ဒီကဘက်ကိုလေးပဲဖြစ်ပါတယ်။သူ့ကိုဘေးကိုယ်နဲ့ထားကျင်နေဆိုလို့ရှင်တို့ကဒီလိုပုံစံလေးပါ။ဒါပြီးသူ့ကိုဒီလိုမလုပ်ချင်လို့ဒီ face h နဲ့ face 1မှာလေးလို့ရပါတယ် face လို့ဆိုရင်တော့ तू ကလို့ဒီလိုနဲ့နာပုံစံလေးပါဒီ face ကိုဖြုတ်ပြီးတော့ face 1လုပ်မယ်ဆိုလို့ဆိုရင်တော့ तू ကတော့သူ့ပုံစံလေးပဲဖြစ်ပါတယ် face h ဆိုရင်တော့ဒီလိုပုံစံ face 1ကိုမတ်ချင်မယ်ဆိုရင်တော့ तू ကဥစားပုံလေးပါဒီမှာဆိုလို့ရှင်မိကြိုက်တဲ့ brush ဗီဒီယိုရေးလို့ရပါတယ်။ဒါတည်းရတော့ဒီကမိခိုးထွက်နေတဲ့ပုံစံလေးပါ။ဒီမှာ color ပြောင်းကြည့်ပါမယ်။ brush size ကြီးသေးလို့၄ဒေါင်းခွင့်ပိတ်လေးနဲ့လုပ်လို့ရပါတယ်။ဒါဆိုလို့ရှင်တော့ဒီကဒီမှာမိခိုးတွေပြန့်နေတဲ့ပုံစံလေးဖြစ်လာပါတယ်။ဒီမှာလေးရံပွားထားတဲ့အတွက် तू ကဒီမှာလေးရံပွားထားတဲ့အတွက် तू ကဖြစ်တဲ့အခါမှာ
ောက်ဖြစ်ပါဘူးအကြမုံညီမတို့ကဒီရောဒီဥစ္စာကို type ပြက်လိုက်ပါမယ်ပြီးလို့ရှိရင်တော့ control ရဲ့ n ရဲ့နှိပ်လိုက်ပါဒီမှာ print စာလေးရွေးလိုက်ပါပြီးတော့ a4 မိမိကြက်ကြက်စာရုပ်ကိုယူလိုက်ရပါတယ်ညီမတို့ a4 ပဲယူလိုက်ပါမယ်ပြီးလို့ရှိရင်ဒီမှာကတော့ a6 ကိုယူပြရမှာဖြစ်ပါတယ်ဒီစာနှိပ်လိုက်ပါဒီမိကြက်တဲ့ဟာလေးကိုယူလိုက်ရပါတယ်တကယ်လို့လုံးဝမဲ့ဆိုရှင်တော့ဒီ background layer ကိုပွားထားပြရမှာဖြစ်ပါတယ်လိုဆက်လာခဲ့လိုက်ပါပြီးရင်တော့ခုရွေးရင်ဒီ layer set polygon လေးချလိုက်ပါဒါဆိုရှင်တော့ layer ဒီတစ်ခုရောက်ပါပြီမိမိကြက်တဲ့ပုံယူလိုက်ရပါတယ် color ဆိုလို့ရှင်လဲစိတ်စိတ် color လို့လိုက်ရပါတယ်လိုဆက်လိုက်မယ်ဆိုရင်ဒီကညမှာ space မှာဆစ်ဆစ်လောက်ထားထားပြီးဆွဲရမယ်ဆိုလို့ရှင်တော့ဒီမှာဒါစစ်စစ်လေးဒီဖြစ်နေပုံပြရပါတယ်ဆိုဗီဒီယိုများကြည့်မယ်ဆိုလို့ရှင်တော့ညာဒါဆိုလို့ရှင်တော့သူကကျကျပုံလေးပြရပါတယ်လောလောဆက်ကြည့်ပါမယ်ဒါဆိုလို့ရှင်တော့သူကအရင်လည်းမစိတ်ပါဘူးအရင်လည်းမကျဲပါဘူးဒီမုံမှာတော့မိမိကြက်တာကိုယူလို့ရပါတယ်ဆလုစင်တော့မိကြတာယူလိုက်ရပါတယ်လုံးမဲ့ပဲထားပါမယ်ဒါကခုကတော့ဒီမှာ32ပါ32ကတော့ဒီမှာမိကြတဲ့ color ကိုယူလိုက်ရပါတယ်ဒါတော့ဖြတ်လိုက်ပါမယ်32ကတော့ပုံလေးပါလေးဆွဲတဲ့ခါမှာလုံးယူပါတယ်ဒါကြတော့ဒီပုံလုံးကြည့်ပါမယ်ဒီဝက်ပေါ်နာဆိုင်ကြီးတွေကိုရော၄တောင်းဘွား၄တောင်းခွင့်ပိတ်ခွင့်ပိတ်လေးနဲ့ကြည့်လို့ရပြီလို့ခွင့်စာလေးနဲ့လေးလို့ရပါတယ်ဆက်လို့ရှင်တော့ဒီဘက်ကမှနာသားလေးတွေဖြစ်နောက်တွေ့ရပါတယ်ဒီစပင်းမှာမဖြစ်မယ်ဆက်လို့ရှင်တော့သူကလိုပါမမီပါဘူးအကြမ်းမုံညီမတို့စပေးစင်မှာအမှတ်ထည့်ထားပါမယ်။ပြီးတော့ဒီမှာမိကြိုက်တဲ့ဟာကိုယူလိုက်ရပါတယ်။မိကြိုက်တဲ့ back side ကိုယူလိုက်ရပါတယ်။ဒီမှာဒါကိုယူရတဲ့ဆိုတဲ့အတွက်ဒီမှာသူကနာသားလေးတွေမှာဆိုချင်ရင်သူကထင်းတော့ထိနဲ့ပုံစံလေးတွေ့ရပါတယ်။ဒီပုံလေးကြည့်ပါမယ်။ဒီဘက်ဖြစ်ပါတယ်။ဒါကိုကြည့်ပါမယ်။မိမိကြိုက်တဲ့ပုံယူလို့ရပါတယ်။ဒါဆိုလို့ရှင်တော့ဒါလည်းဖြစ်ပါတယ်ဒီမှာတော့ opacity ကိုဆော့ထားမယ်ဆိုလို့ရှင်တော့ opacity ကို50လောက်ထားပြီးလုပ်ကြည့်ပါမယ်ဒါဆိုလို့ရှင်တော့အယောင်မင်းသွဲတာကိုတွေ့ရပါတယ်ဒီအယောင်လည်းဆိုတော့မတွေ့ရပါဘူးဒီမှာ50လောက်ပဲထားကြည့်အောင်ဆက်လာဖားမယ်ဆိုလို့ကျွန်တော်အရင်ကမုံသွားတာကိုတွေ့ရပါတယ်ဒီမှာတရားပြန်ထားပါမယ်ဒီသုံးမှာတော့မိကြိုက်တယ်လို့မိကြိုက်တယ်လို့ဖားလို့ရပါတယ်ကျွန်တော်ကပုံတစ်ခုဆက်ပြတ်ပါမယ်ဆလုစင်တော့သူက32ကတော့ပုံဆွဲတဲ့ခါမှာလေပုံဆွဲတဲ့အားလေးလုပ်တဲ့ခါမှာလုပ်ယူပါတယ်မိမိကြိုက်တဲ့ပုံဆွဲလို့ရပါတယ်ဒီကလာပြောင်းမယ်ဆလုစင်လည်းဒီပူကောင်းကလာကမိမိကြိုက်တဲ့ကလာကိုယူလို့ရပါတယ်ဆလုစင်တော့ပြပုံဆက်ပါတယ်မိမိကြက်တဲ့ပုံဆက်လို့ရပါတယ်နောက်တစ်ခုကတော့ color Huawei P+2 ပါသူကတော့ပုံလေးကိုပုံလေးရဲ့ဒီအင်ဂျီလို color တွေပဲပြောင်းတဲ့ခါမှာသုံးယူပါတယ်ဒီမှာတော့ညီမကဒီပုံလေးကို color ပြောင်းပြပါဖြစ်ပါတယ်
ဥပမာအင်ဂျီလေးမှာဆိုလို့ရှိရင်သူကအယောင်လေးနဲ့မိန်နေပါတယ်မိန်တဲ့ဟာကိုဒီမှာတော့မိမိကြိုက်တဲ့ color ကိုပြောင်းပြောင်းပြောင်းလို့ရပါတယ်ဒီမှာတော့ left side မှာတော့ဒီဘာပဲရွေးထားပါမယ်ဒီမှာတော့မိမိကြိုက်တဲ့လောက်ထားလို့ရပါတယ်တကယ်လို့50လောက်ထားမယ်ဆိုလို့ရှိရင်တော့သူကအိပ်ပြောင်းမရမဟုတ်ပါဘူးအစလို့ရှင်တော့သူကဒီမှာအရောင်နဲ့မှိန်သွားပါတယ်ကွန်ထရိုးရဲ့ order ရဲ့ဈေးနဲ့အပြည့်စုံရပါတယ်ဒီမှာတော့30လောက်ပဲထားပါမယ်ဒီမိကျိတ်တော့ထားလို့ရပါတယ်ဒီမုံမှာလည်းမိကျိတ်တော့ယူလို့ရပါတယ်ကလာပဲထားပါမယ်မစလို့စင်တော့မှားသွားပြီဆိုရင်တော့ control ရဲ့ order ရဲ့ဈေးရဲ့နည်းပြဆက်လို့ရပါတယ်ဆက်ကြည့်ရသူ့ရဲ့ pointer site ကြီးသေးဘော keyboard ဘွာ2000ကွင်းပေကွင်းစားလေးနဲ့ကြီးလို့ရပါကြီးသေးလို့ရပါတယ်အစလို့စင်တော့ရောင်းလေးရနည်းခုနတဲ့ဟိုပြီးတော့ဒါဆိုလို့ရှင်ခုနရောင်မှာဒီလေယောက်ပွားပြီးလုပ်မယ်ဆိုလို့ရှင်တော့ဒီမှာလုံးဖွင့်ပေးနေကြည့်လို့ရပါတယ်ဒါဆိုလို့ရှင်တော့ဒီကဒီမှာအကောင် copy ဆိုတဲ့ဟာလေးကိုမျိုးလုံးဖွင့်မိတ်ဖွင့်ပေးလို့ရပါတယ်။ဒါကတော့သင်္ကူစာသင်္ကူပါဒါကတော့ပြင်ထတာဖြစ်ပါတယ်။ဒါအရောင်လေးပိုတက်ဝတာကိုပြရပါတယ်။ဒါဒီမခန်းလေးကိုလည်းပြပါမယ်။ဖောင်လန်ဆိုင်ကြီးသေးကိုတော့လေးတောင်ပြုတ်ပွား၄တောင်ခွင်းပိတ်လေးနဲ့ကြည့်လို့ရသူခွင်းစာလေးနဲ့ပြည့်လို့ရပါတယ်။လို့ရှင်တော့သူကခန်းကြီးလဲဆိုပြီးပြီးသွားပါပြီ။ဒီမှာဆိုလို့ရှင်တော့ဒီစာဘက်ကဘာသူကတော့ဒီပုံကိုဖိလိုက်ပါမယ်။ပြီးတော့ဒီလေယာကိုထပ်ပြီးပွားပါမယ်။ဒီစာဘက်ကိုရှင်းရဖို့အတွက်ပါ။ဒီစာဘက်ကတော့ပုံလေးအယောင်လေးရွတ်ဆက်တဲ့ခါမှာအသုံးပြုပါတယ်။အစလို့ရှင်နေမှာအလီယောင်လေးကိုယူထပ်ပြီးရပါတယ်။ဒီမှာမိကြက်တဲ့ကလာယူလာယူပြီးလာပြီးတော့ယူလို့ရပါတယ်။ဒီမှာဒီယောင်လေးအစွန်းထားကြည့်ပါမယ်။အစလို့ရှင်တော့သူကအလီယောင်နဲ့ပြီးအောင်လဲရောတဲ့ခါမှာဒီယောင်လေးထပ်ပါတယ်။ပြီးတော့တရားထပ်ပြီးရောရောပါမယ်။ကြိုက်တဲ့ကလာကိုရေးဆက်လို့ရပါတယ်ဒီမှာပါအစလို့ရှင်တော့သူကပုံလေးရောဆက်တဲ့ခါမှာတုံးပြပါတယ်ကလာတွေကိုအစလို့ရှင်တော့အဝါရောင်လေးပါအစလို့တရားထက်ရောမယ်ဆိုလို့ရှင်တော့သူကဥပမာထဲမှာပဲထပ်ပြီးရောအယောင်လေးတွေကိုရောပြတ်ရောထပ်သွားတာဖြစ်ပါတယ်ဒီမှာဒီအယောင်လေးယူကြည့်ပါမယ်။ဒါဆိုလို့ဒီမှာတော့တော့ဆက်သွားပါရဲ့။ဒီမှာအသက်လုပ်ပြပြပါမယ်။ဒါဆိုလို့ဒီမှာဒီတော့ဆက်သွားတဲ့အခါမှာကလာလေးရတမျိုးအယောင်လေးတမျိုးဖြစ်သွားပါရဲ့။မှာပါဒီမှာတော့ဒီလုံးမှာတော့59လောက်ထားလို့ရပါတယ်ဒီဝန်းမှာတော့80လောက်ထားပါမယ်ဒီမှာတော့90ပါရပြီဆိုလို့ရှိရင်ဒီမှာတို့ထပ်ပြီးဆွဲကြည့်ပါမယ်
အစလို့စင်တော့သူကအယောင်လေးကြီးမိန်သက်တော်ပြေးရပါတယ်ဘာမိကြိုက်တဲ့ကလာကိုချက်လို့ရပါတယ်ဘာတရားဖတ်ပြီးတော့လုပ်ပြပါမယ်အစလို့စင်တော့သူကဆက်သွားတဲ့ခါမှာဒီအယောင်လေးထွက်လာပါတယ်ဒီမှာလည်းမိမိကြိုက်တဲ့ဟာကိုရေးလို့ရပါတယ်ကျတို့ဒီမှာ drawing ကိုရေးမယ်ဆိုလို့ရှိရင်တော့ဒီကတော့အရင်အရင်ကြောက်ကြတာကိုပြရပါတယ်ဒီမှာဆိုလို့ရှိရင်ဒီကဒီအောင်နဲ့ဒီအောင်နဲ့ဆိုလို့ရှိရင်တော့တိတ်ပြီးတော့မကွာစတ်မကွာချပါဘူးမိမိကြိုက်တာကိုရေးလို့ရပါတယ်ဒါဆိုလို့ရှိရင်တော့မှိန်သွားပါတယ်ဘတ်လို့စင်တော့သူကအယောင်လေးမိန်ပို့ပြီးတော့မိန်သွားတာကိုပြရပါတယ်ဒီကတော့မိမိချက်တာကိုယူလို့ရပါတယ်ဒီကသူ့ကိုမလို့ကျွန်းဖြစ်မယ်ဆိုလို့စင်တော့ဒီလိုဖြစ်လိုက်လို့ရပါတယ်မဲ့ဘုံလေးတဲ့ကိုနှိပ်ထည့်လိုက်ပါအဆလုံးကပြတ်သွားပါပြီငါ့ကိုလူရှင်းပြပေးသွားတာကတော့ဒီမှာdash 2ရဲ့ dash 2ရဲ့ color color replacement 2ရဲ့ mr bad 2ရဲ့အကြောင်းဆက်ပြပေးတော့ဖြစ်ပါတယ်တကယ်လို့ညီမတို့ဒီပုံလေးကိုစေ့မယ်ဆိုလို့ရှင်တော့ fine fine ရတယ်ပြီးတော့ဒီမှာ cs ဆိုတာရှိပါတယ်သူ့ဘွားဆိုလို့ရှင်တော့ control ရဲ့ရှိရဲ့ sd ရဲ့လက်ကောင်ဖြစ်ပါတယ်ဒီမှာဆိုလို့ရှင်စေ့ on your computer ဆိုတာလေးနှိပ်လိုက်ပါပြီးရရှင်တော့မိမိရပဲမစေ့မှာလဲပုံတော့ desktop ဆိုရင် desktop ယူလိုက်ပါဒီလိုရှင်တော့ mi pro mi file ကိုရှာလိုက်ပါကျွန်မတို့အထက်မှာရှိတော့သိပါမယ်ဒီ main file name မှာတော့ mi ကြိုက်တဲ့နာမည်ကိုရေးလို့ရပါတယ်ဒီထဲမှာဆိုလို့ရှင်တော့ဒီမှာနောက်ခါပြန်ပြီးအသုံးပြုမယ်ဆိုလို့ရှင်တော့ psd ကိုပဲရေးထားပါတကယ်လို့နောက်ခါပြန်ပြီးရောအသုံးပြုခြင်းတခါလေးပဲဘယ်လိုစေးမယ်ဆိုလို့ရှင်တော့ gback ကိုယူပြအောင်ဖြစ်ပါတယ်ဒီလိုရှင်တော့ search value နှိပ်လိုက်ပါဒီကွယ်ဒီမှာတော့စနစ်ပဲဖြစ်ကြမှာပဲဒီမှာရှင်းလေးရှင်းပြနေတဲ့ဆိုလို့ရှင်တော့ဒီမှာလို select ပြလိုက်ပါဒီလိုရှင်တော့စနစ်လိုရထည့်လိုက်ပါဒီလိုရှင်တော့ okay လို့နှိပ်လိုက်ပါအဲဒီလိုရှင်တော့သူက save ပြီးတော့ပါပြီအားလုံးပဲကြည့်ကြည့်တင်ပါတယ်